ဘင်ချူရဲတခါပြန်နေဖို့ဘယ်လောကီလူပညာမတန်းနိုင်စွမ်းသာလောကဓမ္မတာဝေဖေရဲ့မြတ်ကျေးဇူးရိတ်ဝေမေရဲ့မြတ်ကျေးဇူးရိတ်ဆန်လို့မကုန်เป็นจูเรตะคาเปลี่ยนแน่พอเบโลกิลุปัญญามาตันไหนซวนดาโลกะธรรมดาเวเพยะเมจเจสุเรเวอเมยะเมจเจสุเรสัลลุมะกุนาปูโยเวนวยถวยเรเมตางัดเคดุเตียวมาชาเตลงซานาไลออมแม่มีบานบาวด้วยเย็นน้องชีตะมยาอาเนลงจ่วยเมโลเยซอราซองเซเมเยซอราซายุมะชีเดเปียวเบเมเลเซมายิคนาเลตาลงลูจงยิคนาเลยะโลอเมนป่องไลเยအရမပွဲဝိုင်းလို့ရဲ့အရာတိုင်းမှာပြေဆုံးသွားထားနိုင်မို့ရာတာကြိုးစားမှာအမေရွာကိုနောက်ဆုံးမသွားခင်တရားရွှေရအောင်ငြိမ်းချမ်းမှုရာသွားစေတန်တရားမှာဆွေမျိုးဆိုင်ရင်လူမရဲ့ကောင်းမျိုးကြီးပဲဘဝပွဲကြကဝဲအရာတိုင်းမှာပြေဆုံးသွားထားနိုင်မို့ရာတာကြိုးစားမှာအဖေရွာကိုနောက်ဆုံးမသွားခင်အရာရွှေရဲ့အောင်ငြိမ်းချမ်းမှုရာသွားစေသူတရားမှာရှာတဲ့လုံစားနာလိုက်အောင်မဲ့မိဘနှစ်ပါးတွေ့ရင်တော့ရှိသမျှအားနဲ့လုံးကျွေးမယ်လို့ယေဆိုရာဆုံးစင်မြေယေဆိုရာဆန်ယုံမရှိတဲ့ပြောပေးမယ်လေဆယ်မယင်ခဏလေးတားလို့လူကြုံရင်ခဏလေးရလို့အမြင်ပေါ်နိုင်ရဲ့တခါပြန်နေဖို့ဘယ်လောကီလူပညာမတန်းနိုင်စွမ်းသာလောကဓမ္မတာဝေဖေရဲ့မြတ်ကျေးဇူးရဲ့ဝေအမေရဲ့မြတ်ကျေးဇူးရဲ့ဆန်လို့မကုန်လောကဓမ္မတာဝေဖေရဲ့မြတ်ကျေးဇူးရဲ့ဝေအမေရဲ့မြတ်ကျေးဇူးရဲ့ဆန်လို့မကုန်
tuần nè cũng ổn ăn xong đi chơi tới đà bồ lê xô Mama shibu ba lo ka ji ma
မလိမ္မာရခွက်လောက်ပါရဲ့ကွာစွတ်တောင်းနိုင်မဖြေတာမှလဲအခါတတော်မှတစ်ခါလေးတော့ကြည်တာမှရဲ့ဒီတဏှာဒီဖြစ်မျိုးနဲ့ကွယ်ဒီတဲ့ချိန်သာနောက်ဆုံးမင်းတွေ့ကွယ်แต่จะแย่มาเลยเย็นน่ะแม้เยอะเฉยนี้ฤอย่างမျိုးซ้องเปียงลงด้วยเตยอย่างแท้ในตะตะลงพอผิดเลยยังควยอายาแม้เปลี่ยนเวลีก็เย็นมีมือเยอโอจ้า
So
me ne du yin khong lwon no chote tan sin ka yan ni lo ye phwe raw le ye wari ye yue la re tu ti wo pyo pya ma lo wa le
天山的腰的哎妹妙做的高原马天山的一个大亚瑞萨月好里妙的马天山的路那天山的腰的哎妹妙做的高原马天山的一个There's a girl on my knee, hey, oh, hey, twiggy. He's in there, so need I worry. Mom will not eat yard, eh? Yes, there's a girl on my knee, hey, happy, twiggy. Yes, there's a girl on my knee.Thank you.
你呀，你生意不光，李王大爷，你的移民嘛，好弄鬼啊！是啊，李王大爷，你方便我们？太大，哦，妹，啊！ 没有我撒泪心，见了你，见风雨你，要见你，马上来回呀！你，这么想为了暖了你，没的原来老天。
Yeah.
Hey.
Oh,
ွင်တရားကြုံလဲနကိုလူကြည်နူဖို့ဘုမလာနိုင်တော့ဘီမေရဲ့စိတ်ရဲ့တက်ခိုင်လဲဟိုရင်လုံးလဲနာအာမေဘုမရောက်နိုင်တော့ရေပြည့်ကျင်နာနိုင်မဲဘိုးလိုလူတယောက်တော့ကျင်ဖို့ပဲရေးချေပါကွယ်မိန်ကလေးတယောက်ခဲတော့ဘီလူဒီတူရေကထားရဲ့ရစိတ်မချဘူးကွယ်စင်လာပြီနောက်ပါချစ်ကလေးရဲ့စင်လာပြီနောက်ပါချစ်ကလေးရဲ့ကောင်းလာလာလေတော့လုံးမစီတော့ဂျန်နေရာလေးလာဂျန်နာနေချေတာမလေးကလည်းရှိသေးတယ ดาวรุ่นมีนาซะฉันเนี่ยมีนาซะเลยอ๋อถูกล่ะกูลาได้อย่างล่ะเนาะ
哪里呢？他们在哪呢？啊，他跟那里不断的。他是。啊，山西的公务员，山西人吗？对。山西呢？嗯。呀呀比，哪里呢？哪里？在哪？
ရဲ့တိတ်တတံငါခြေတန်းနှဆုံးတရားရဲ့မကြမိပါလားအိမ်မဲဟောင်းလေးကနိုးခွင့်ပြူပါဒီနေရာမှာရဲ့ငါတွေ့နေကြပါအမြင်နာကြပြီးရင်နဲ့များစွာပါရင်ကောင်းနန်းတွေရဲ့ဖြည်းဖြည်းများလားဒီနေ့လမ်းကလေးကိုမဲမဒီရပါ
Oh.
跟着牙也送着牙不能散来吗高翁楼里吗到你也在那你牛来了大路大阿美好阿古提送你下လွမ်းမိုးရဲ့မနှင်းစီကိုပြန်တန်းတာမဲ့သူကဘိုးဖြူဖြစ်ပါတယ်ဒီစက်မှာအယောပါဝင်တိကပြဖို့ကျွန်တော်ညီငယ်ချိုင်းကျော်ကိုဆင်မဖိတ်ခေါ်ပါတယ
比山鸟里的白马送来面我那送花情侣带沙的卡用几拉拉切拉人楼也累
Yan lo dwe da da mya ye myo lin che mya zwa ne saung da ga re che mya ma ko ne ma thai ma da che me ma ngo ro chu de nga ma sin za ga bi bu aku lo ba du ma le ma khan nai no ma ta ga go te cha lo ga bi Chitai tu ne we to ye do song mo tatatta we le mi yong lai do tu ye ti pyu mu po che nai ya lao ong le ma pyu su ma dong chan nai khe ba Aya ya nai ma chu de lo nge ma chu de nga ma tong ta khe bi bu aku ro ma du ma la ma khan nai no ma te ge go te cha lo khe bi ko ma che thai tu ne we to ye to song mo ta ta da we le mi yong lai do
နဲ့ကိုနဲ့လေဟိုဆောင်းတညမှာဟိုပျော်ခဲ့ရတာပြန်တရရနေတာဟုတ်လားပြောပြပြောပြThank you.
ကြောင်ခဲ့ပြီမထင်မှတ်တဲ့အဖြစ်ဆုံးယုံနေကြတော့မှမရှိအပူပင်တွေစုံတကားစိတ်လုံးချုံမိတဲ့ထင်တဲ့ချက်ဟာကြာကြာဝါမှာခါမှန်သိတွေ့ဝေးမိုင်ငေးမောကတော်တော်မှုတင်တဲ့အခါ
sima Miu nem nha le da phi bi te ga la Chai yo ma taung na da phe sima Miu nem nha le da phi bi te ga la Taung ya me ai mi shou jai ni lo lue u ye sa ma he kali Taung na da phe me yao yin kwa Te yao phe sui lo ki chan ကလေးဝေတန်တရားလို့အသေးများပေးဝေနေ
Yên mà lẽ chết đuôi gô Sô yê yê tê nà mì đê Chê mây khá nà bê Ngô nê vã mê Mà chê nà vã vũ Yên nê ngà sô mê tê nà Cô gà nền khá mà bê Baby, man, let's